मिंगला बाबरी ताजी आलों को सने प्याचा माचा दा चायु एजन जा बासे लो पुन्यु सुटाऊं भी वाले तुने पहुंचे प्योंटी पिने तो कोई ये म्या सोरा कौन से ने हो बामे कोई ये सोरा कारो लशी छे मा को नामा पिपो ने तो या म्या बामे लशी को नामा शिने तो ကိုယ်နဲ့အရင်နေဆုံးလူများလက်ရှိကိုယ်အနာမရှိနေတော့တခြားသောအခွင့်အရေးများလက်ရှိအချိန်အရာတွေဟာကိုယ့်အတွက်အကောင်းဆုံးသောအခွင့်အရေးတွေကြီးပဲအခုလက်ရှိမျက်မှောက်အချိန်မှာပြောခြင်းရလဲပြောလို့ရတယ်အေးချမ်းခြင်းရလဲအေးချမ်းလို့ရတယ်အရေးကြီးတာက လက်ရှိအချိန်ကိုအမိအရဆုတ်ကန်လိုက်နိုင်ဖို့ပဲလိုတာအတိတ်ဆိုတာကလွန်သွားပြီပြီအနာဂတ်ဆိုတာကရောက်မလာသေးဘူးညာတော်အချင်းတော့လူတွေကလွန်သွားတဲ့အရာတွေမရောက်သေးတဲ့အရာတွေအဲ့ဒီအရာတွေအကြောင်းကိုတွေးကြပြောကြရင်းနဲ့အချိန်တွေဖြုံတီးပြစ်လိုက်ကြတယ် အခွင့်အရေးတွေဖြုံတီးပြစ်လိုက်ကြတယ်အတိတ်ကအကြောင်းတွေပြန်ပြောပြီးတော့လောင်ကျွမ်းမဲ့အစားအတိတ်ကတော့ငါလိုမဖြစ်အောင်အခုနေဖို့ပဲလိုတာအတိတ်ကတော့ငါပြောမိခဲ့တာတွေနဲ့ပတ်သက်ပြီးပြောတဲ့စကားတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ပူဆွေးလောင်ကျွမ်းဒေါသထွက်ဖြစ်နေမဲ့အစားလက်ရှိအချိန်မှာမလောင်ကျွမ်းစေတော့ မပူဆွေးရစေတော့စကားတွေပြောဖို့လိုတာကြောင်းမလာသေးတဲ့အရာတွေနဲ့ပတ်သက်ပြီးတော့စိတ်ကူးရင်နေမဲ့အစားလက်ရှိအချိန်မှာကိုအဖြစ်ချင်ဆုံးသောအနေချင်းဆုံးသောပုံစံဖြစ်အောင်ပြုမူရမှာပြောဆိုရမှာတွေးခေါ်ရမှာဖျားရှင်ရဲ့တရားတော်တွေအရာဆိုလို့ရှိရင်တော့ငင်းစေတော်တရားများကိုဟောပြတဲ့နောက်မှာ ပေးတဲ့တဲ့အကုသိုလ်တွေကိုပယ်နည်းတွေပြောပြရွေးပွားတဲ့တဲ့ကုသိုလ်တွေကိုပွားနည်းတွေဟောပြတဲ့နောက်မှာခြေသားတို့အခုမျက်စိရှိမှမြင်နေတဲ့သစ်ပင်တွေမျက်စိရှိမှမြင်နေတဲ့စိတ်ဉာဏ်ရယ်ရှိနေတဲ့အခုပဲအားထုတ်လိုက်တော့အချိန်မရွှေ့ခိုင်းဘူးအခုအေးချင်ရင်အခုအားထုတ်လိုက်တော့ အခုနေသိနေပြီပဲနေသိနေမှတော့ဘာမှပြောနေစရာမလိုတော့အခုပဲအားထုတ်လိုက်တော့အခုအေးလိမ့်မယ်တရားဆိုတာအာကာလိကကုန်ရှိတယ်သူကအခုထိုင်ပြီးပွားလိုက်ရင်အခုအေးတာဒါကိုကိုကအတိတ်တွေအနာဂတ်တွေလက်တွေ့မကြတဲ့အရာတွေကိုပြန်ပြောပြီးတော့ပြန်တွေးပြီးတော့ အဲ့မှာအချိန်လေးကုန်းနေစကားတွေပြောပြီးတော့အချိန်လေးကုန်းနေလောလောဆယ်အချိန်ကဘာမဆိုလုံလို့ရတဲ့အချိန်အဲ့တော့ကိုလောကီဘက်ကဆိုရင်ကွန်ပျူတာဆိုအချင်းချင်းနောင်ကိုနောင်တမရစေတော့အတိတ်တုန်းကဘာတွေဖြစ်ခဲ့ဖြစ်ခဲ့အခုပြောရွှင်ခြင်းတယ်ဆိုအခုပြောရွှင်စေမဲ့စကားတွေပြောပြီးတော့ချစ်ချစ်ခင်ခင်နေရမှာအနာဂတ်အကြောင်းတွေပြောမယ်စား လောလောဆယ်အချိန်နောင်အနာဂတ်ကဘာဖြစ်မှန်းမသိတော့လောလောဆယ်အချိန်မှာပျော်ရွှင်ဆုံးအေးချမ်းဆုံးအချစ်ခင်ဆုံးနေကြရမှာကိုယ်ချင်းချင်းနားလည်မှုတွေအခုပေးရမှာအတိတ်ကပေးခဲ့တာတွေမပေးခဲ့တာတွေမဆိုင်ဘူးအခုပေးရမှာအနာဂတ်မှာပေးနိုင်မယ်မပေးနိုင်မယ်မသေးချဘူးအခုပေးရမှာကိုယ့်ရဲ့မိတ်ဆွေရဲ့ပေါင်းသင်းတွေနဲ့ကအစကိုလုံးနေတဲ့အလုပ်ရဲ့အရေးအသွေး ကိုပြောနေသောစကားရဲ့အရေးအသွေးအဲ့ဒီအရာတွေကအတိတ်တုန်းကလုံးနိုင်သည်မလုံးနိုင်သည်သာထအနာဂတ်မှာလည်းလုံးနိုင်မှာလားမလုံးနိုင်မှာလားမသေးချာအဲ့တော့အခုပြောရမှာအခုတွေးရမှာဒီလိုဆိုတဲ့အခါကျတော့အခွင့်အရေးတွေကိုဖြုံတီးမိတဲ့လူတွေကများတယ်အဲ့ဒီအခွင့်အရေးတွေကိုဖြုံတီးပြီးတော့ပျော်ရွှင်သင့်တဲ့အချိန်မှာ မပျော်ရွှင်ရဘူး အေးရမယ်အချိန်မှာမအေးနိုင်ကြဘူး
ပဲတဲ့ပါတယ်ဆိုတဲ့အရာတွေကိုမပဲနိုင်ကြဘူး။ပွားတဲ့ပါတယ်ဆိုတဲ့အရာတွေကိုမပွားနိုင်ကြဘူး။အဲ့ဒါနဲ့ပဲနောင်တတွေနဲ့တည်ဆုံသွားကြပြန်ရော။အဲ့လိုဆိုတော့အခွင့်အရေးတွေကိုဖြုံတီးမိနေကြတယ်။အဖြုံတီးမိစေနဲ့လက်ရှိအချိန်ဟာရွှေပါပဲ။ပြောချင်သလားအခုပြောလိုက်ပါ။အေးချမ်းချင်သလားအခုဘာဝနာပွားပြီးတော့အေးချမ်းလိုက်ပါ။အဲ့တော့ကဘာသူကဘာသားပေါ့လက်ရှိအချိန်မှာလက်ထဲမှာရှိနေတဲ့အခွင့်အရေးတွေကိုမဖြုံတီးမိစေဘဲနဲ့ပြစ္ဆုတ်ပံအချိန်မှာရောအနာဂတ်မှာပါပျော်ရွှင်တဲ့ဘဝတွေပိုင်ဆိုင်နိုင်ပါစေအားလုံးအေးချမ်းကြပါစေ